ဒီနေ့ဆန်ငါရဲ့ဆန်နယ်လာနှစ်ထောင်နှစ်ဆယ်နှစ်ခုမင်းရဲ့ဒေနာဤတီတီရှိသွားပြီပေါ့ဒီနေ့လဲခါတိုင်းပြောလာတဲ့နားလဲခွင့်လို့တီးခံနိဗ္ဗာန်ရောက်ဆိုတဲ့တရားစကားကိုပဲချက်ပြောပြပါမယ်တကယ်တော့လေဒီနားလဲခွင့်လို့တီးခံဆိုတာက စိတ်ထားတတ်တဲ့ဆိုရင်ကိုအများကြီးဖြစ်နိုင်ခွင့်ရှိပါတယ်ဘယ်လိုစိတ်ထားတတ်ရမှာတော့ဆိုရင်နေ့စည်းမချစရာဝင်များဟာလုံးဝကိုယ်ပရဟိတအတ္တဟိတမပါဘဲနဲ့ပရဟိတအများကျိုးတွေကြီးတဲ့လှုပ်နေတာဟာအမတန်မှချစ်မွမ်းတရားဂုံယူစရာဝမ်းသာအားရစရာကောင်းတယ်လို့သတ္တုထိုင်ကြီးတစ်ဆိုင် ကုံမျိုးစုံဆိုင်ကြီးတစ်ဆိုင်ဖွင့်ပြီးတော့ဈေးရောင်းနေတဲ့သူကလည်းစိတ်ထားတတ်ရင်အဲ့ဒီနေစီမချချာဝန်များလူကူပဲပရဟိတကုသူတွေရနိုင်ခွင့်ရှိပါတယ်လို့အဲ့ဒါလောက်ထီအောင်စိတ်ထားတတ်ရင်မျက်နိုင်ပါတယ်အဲ့ဒါလောက်ထီအောင်နားလည်ခွင့်လို့တီးခံလို့ရနိုင်ပါတယ်ဘယ်လိုတုံးဆိုတော့ ငါဒီလိုဆိုင်ကြီးဖွင့်ပြီးတော့ရောင်းနေတာဟာငါအတ္တဟိတကိုကျိုးအတွက်ရောင်းနေတာဖြစ်တယ်လို့သူတို့ကလည်းအမြဲတမ်းကုညီယာရောက်နေပါလားသူတို့ကသူတို့ကိုယ်တိုင်သုံးစွဲခြင်းလို့ပဲဖြစ်ဖြစ်တခြင်းရောင်းခြင်းလို့ပဲဖြစ်ဖြစ်အဲ့လိုစိတ်ထားနဲ့ငါဆိုင်ကိုလာဝေကြတာအဲ့တော့သူတို့အလူကို ငါကဖြည့်ပေးနေရတာကူကပရဟိတလုပ်ငန်းဟုတ်လားစိတ်ထားတတ်မြတ်ရင်မြတ်တယ်ဆိုတဲ့အတိုင်းငါမှသူတို့ကိုကူညီတဲ့ကုသိုလ်တွေအမြဲတမ်းရနေပါလားဒါကိုယ့်ဘက်ကအဲ့ဒီလိုလေကြည့်လို့ရတယ်နောက်တခါသူတို့ကသူတို့အခက်အခဲကိုလာဖြေရှင်းတယ်သူတို့ရဲ့ကိုကျိုးအတွက်လာပြီးတော့ လောက်ကြတာကိုကလည်းငါ့ကိုကောင်းကျိုးပေးတာဖြစ်တဲ့အတွက်ငါရဲ့ယေရှုရှင်နေလဲဖြစ်နေပြန်တယ်အဲ့ဒါလောက်ထီအောင်နာကိုကနားလဲလိုက်ရင်ခွင့်လို့နိုင်စရာတရားလဲအပြည့်ရှိပါတယ်တိခဏနိုင်စရာတရားလဲအပြည့်ရှိပါတယ်ဒါကြောင့်မို့အဲ့ဒါလောက်စိတ်ထားတတ်မယ်ဆိုရင်နားလဲခွင့်လို့တိခဏနိဗ္ဗာန်ရောက်ဆိုတဲ့စကားကအများကြီး အတုံးကြပါတယ်အများကြီးအလုတ်ဖြစ်ပါတယ်ဘယ်လောက်တည်းအောင်အလုတ်ဖြစ်တော့နားလေခွင့်တော့တိကံနိဗ္ဗာန်ရောက်ဆိုတဲ့အတိုင်းအဲ့ဒီစိတ်ထားနဲ့ဒါစီဝါကြီးဝါလောက်ကြမယ်ဆိုရင်ကိုယ့်ရဲ့တန်တန်းကကိလေသာခတ်သိမ့်ကင်းငိမ့်တဲ့နိဗ္ဗာန်ကိုလည်းမသေးခင်ရအောင်မယ်ကို့ကြည်ပွားကြည်ပွားတွေလည်းဖြစ်ကို့မိသားစုလည်းကောင်းကျိုးပြု ကျေးဇူးချင်သူသားလောကကြီးကိုလည်းကျေးဇူးချပီးသားဖြစ်ကိုတိလာဝဲတဲ့သူတွေကိုလည်းကုညီပီးသားဖြစ်အော်ငါမှာကုသိုလ်တွေအမျိုးမျိုးနဲ့ရမတေခင်မှာလည်းကိလေသာခတ်တဲ့ကင်းကျင်းတဲ့နိဗ္ဗာန်ကိုတောင်မှရနိုင်ပါသလားလို့အဲ့ဒါလောက်မြင့်မြတ်တဲ့အသိမြင်တဲ့တာလုပ်နေရင်တကယ်ကို မတိခင်ကိုနိဗ္ဗာန်ရနိုင်ပါတယ်လို့ပြောပြီးတော့ဒီနေ့တခန်းရပ်ပါတယ်။နောက်ရက်လည်းဒီတရားစကားတွေကိုပဲဆက်ပြောပေးနေဦးမှာပါ။